ရန်ကုန်ရှိပိုင်းခရိုင်တာကိတာမြို့နယ်ရှိပြည်သူများကိုဗစ်19ရောဂါကူးစက်မှုရောနေစဉ်ရအတွက်ကာကွယ်ဆေးထိုးနှံခြင်းလုပ်ငန်းအား ၄မြင်းဆောင်တောင်ရက်ွက်၅မြင်းဆောင်မြရက်ွက်ငါးမြင်းဆောင်ရက်ွက်ရှိပြီးသူ၅ဦးကိုဦးစားပေးအစဉ်လိုက်ဒုတိယအကြိမ်ကိုဗစ်ကာကွယ်ဆေးထိုးရန်ရှိသည့်ပြည်သူ1000ရှစ်ဦးအားအထက်ကတည်းခြေကပညာထက်တန်းကြောင့်တရားရှိတောင်ဖျားဝင်စက်မှုလက်မှုရက်ွက်စသည့်စုရဲ့၃နေရာများ၌ဆက်လက်ထိုးနှံပေးလျက်ရှိကြောင်းသိရပါသည်။